ဖះအဓိကတော့ဖေးပေါ့လေဖះစီကံကြည့်အောင်ငငယ်တော့ဆိုည၈နိုင်ဆိုအိမ်မပြန်တက်စဉ်းစားကြည့်ကြာလေးတောင်ည၈နိုင်အိမ်မပြန်တက်အဲ့ဒါပြဿနာတက်ကုန်တက်နိုင်ဘူးလေည၈နိုင်လို့ဟိုဟိုဘာကြီးကလေးတွေသွားတာမဟုတ်ဘူးည၈နိုင်မှာလဖေးစံထိုင်လို့ကောင်းတဲ့အချိန်ပဲရှိသေးတယ်အဲ့ဒါခေါ်တယ်ဘာလို့မှလည်းမရှိသေးဘူးလေဟိုကလည်းအနုပညာလည်းမလုပ်သေးဘူးအဲ့တုန်းကည၈နိုင်ဆိုပြန်တက်အာကြီးစားတော့ထားလို့ရပါတယ်ငငယ်တွေကငယ်ရအဲ့တော့ပြောပါဦးတော်ကြလေးကိုမင်းကလေးမဟုတ်ဘူး။ဟောဆုံးတော့ဆုံးပါပါတယ်။တချို့ဆုံးရချက်တွေကြတော့အလုံးနဲ့ပတ်သက်ရင်တော့ကိုယ့်ဘာကိုဆုံးဖြတ်တာပိုကောင်းတယ်။ဘာလို့လဲဆိုတော့ဟိုမိဘပါလာလို့ရှိရင်သားသမီးချစ်တဲ့အဲစိတ်တို့ပါရှိတယ်။ကိုယ်ကြတော့အလုံးနဲ့ပတ်သက်လို့ရှိရင်အချို့အရာတိခံရတယ်လေ။ရှူရတယ်တိခံရတယ်ရှူရတယ်ဖြည့်ဖြောက်ရတယ်။အဲအဲ့လိုမျိုးအကုန်လုံးမိဘပြောလို့မရ။မိဘပြောလို့ရှိရင်မိဘကသားသမီးဆိုရယ်သားသမီးဟိုစိတ်ကြောင့်ဟိုရောသားထွက်ပါညာဖြစ်မှာပဲ။ဒါပေမဲ့ကိုကတော့အဲ့လိုဟာကြီးကြတော့ကိုနီကိုဟန်နဲ့ရှောက်ရတဲ့ဟာကြီးရှိတယ်ပေါ့လေအဲ့တော့အလုံးနဲ့ပတ်သက်ပြီးတော့အိမ်ထဲမှာတိုင်ပင်ပြည့်မှာပြောပြတာကြတော့အဲ့လိုဟာကြီးကြောင့်အကုန်ပြောလို့ရှိရင်မိဘဟိုဇောရှိတယ်ပေါ့အဲ့အဲ့လိုဟာကြီးကြောင့်ခြားရတဲ့အကုန်လုံးကတော့တိုင်ပင်ပြည့်ပါတယ်ပြောပြပါဟုတ်အဖေလည်းရှိတယ်အမေလည်းရှိဟုတ်တယ်ပပမမပွားပြီးတော့လည်းငငယ်တုန်းကအိမ်မှာကလေတခုတူကြတာတော့ဘာလို့လို့ဝယ်သုံးရတယ်အဲကုန်ခံကျင်တယ်မလားဝယ်တက်ကိုစံလဲပေါ့အဲ့လိုမျိုးအကမ်းလူမျိုးလားဝယ်နေအဲအဲ့လိုမျိုးအဲ့တော့အိမ်မဘာလို့လို့ဝယ်တော့ငငယ်တွေကအဲ့တော့အယုတ်ဒီပါကိုပေါ့ဝယ်ပြီးရယ်ကစားလာငငယ်တော့နေရယ်ဝယ်ပြီးပြီကွာရှားတယ်ဝင်းနေလက်ဆောင်တော့ဝင်းနေလက်ဆောင်တော့အဖေ့ရှီရနှစ်ခါရဘူးအမေရှီတခါမှမရဘူးအမလက်ရှီတခါရဘူးတော့ဘောကအဲ့ဒါပဲရှိရယ်ဝင်းလက်ဆောင်ရဆိုတော့မိသားစုရှိရအဲ့လိုပေါ့အဲ့အိမ်မှာအဲ့လိုမျိုးစီးကန်းအဖေကကြီးတယ်ပေါ့လေစီးနဲ့ကန်းနဲ့နေရတယ်အဲညရပါစီးနဲ့ကန်းနဲ့ထွက်ရတယ်ပေါ့အဲ့လိုမျိုးကြောက်ရမှာပါတော့ဖေးမေဆိုချစ်ကြောက်ယူသိတယ်အဲဖေးကအဓိကတော့ဖေးပေါ့လေဖေးကစီးကန်းကြီးတော့ငငယ်တော့ဆိုည၈နိုင်ဆိုအိမ်မပြန်တက်စဉ်းစားကြောက်ကြလေးတောင်ည၈နိုင်အိမ်မပြန်တက်အဲ့ဒါပြဿနာတက်ကုန်တက်နိုင်ဘူးည၈နိုင်လို့ဟိုဟိုဘာကြီးကလေးတွေသွားတာမဟုတ်ဘူးညာရှင်းနိုင်မှာလဖေးစံထိုင်လို့ကောင်းတဲ့အချိန်ပဲရှိသေးတယ်။အဲ့ဒါခေါ်တယ်ဘာလို့မှလည်းမရှိသေးဘူးလေ။ဟိုကလည်းအနုပညာလည်းမလုပ်သေးဘူး။အဲ့တုန်းကညာရှင်းနိုင်တော့ပြန်တက်။ဟိုးလည်းမလုပ်ဘူး။ဟိုးလို့မှမြန်မာရဲ့အိမ်မှာလူမရှိတာသိနေဘယ်လိုကိုလုံး။အာကြီးစားတော့ထားလို့ရပါတယ်ငငယ်တွေက။ငယ်ရ။အဲ့တော့ပြောပါဦး။ဒေါက်တာလေးကိုမင်းကလေးမဟုတ်ဘူး။ဟောဆုံးတော့ဆုံးပါပါတယ်။တချို့ဆုံးရချက်တွေကကြတော့အလုံးနဲ့ပတ်သက်ရင်ကိုယ့်ဘာကိုဆုံးဖြတ်တာပိုကောင်းတယ်။ဘာလို့လဲဆိုတော့မိဘပါလာလို့ရှိရင်သားသမီးချစ်တဲ့အဲစိတ်တို့ပါရှိတယ်ကိုကြတော့အလုံးနဲ့ပတ်သက်လို့ရှိရင်အချို့အရာတိခံရတယ်လေရှူရတယ်တိခံရတယ်ရှူရတယ်ဖြည့်ဖြောက်ရတယ်အဲအဲ့လိုမျိုးအကုန်လုံးမိဘပြောလို့မရမိဘပြောလို့ရှိရင်မိဘကသားသမီးဆိုရယ်သားသမီးဟိုစိတ်ကြောင့်ဟိုရောသားထွက်ပါညာဖြစ်မှာပဲဒါပေမဲ့ကိုကတော့အဲ့လိုဟာကြီးကြတော့ကိုနီကိုဟန်နဲ့ရှောက်ရတဲ့ဟာကြီးရှိတယ်ပေါ့လေအဲ့တော့အလုံးနဲ့ပတ်သက်ပြီးတော့အိမ်ထဲမှာတိုင်ပင်ပြည့်မှာပြောပြတာကြတော့အဲ့လိုဟာကြီးကြောင့်အကုန်ပြောလို့ရှိရင်မိဘဟိုဇောရှိတယ်ပေါ့အဲအဲ့လိုဟာကြီးကြောင့်ခြားရယ်အကုန်လုံးကတော့တိုင်ပင်ဖြစ်ပါတယ်ပြောပြပါအာဒီရပရိသတ်တွေကကျွန်တော်တချို့ပရိသတ်တွေဆိုလို့ရှိရင်ဟိုအမြဲပြောသလိုပဲကျွန်တော်အနုပညာစလုပ်တဲ့တက်တန်းနဲ့ညီတယ်ပေါ့လေအဲသူတို့ကအမြဲပွဲဆိုမြဲလာတယ်ချစ်ကိုချစ်နေရပါတော့ကျွန်တော်ကလည်းသူတို့ကိုချစ်ပါတယ်ပြီးတော့သူတို့ရှိလို့လည်းအရန်ဂုံယူရတယ်ဝမ်းလည်းဝမ်းသာတယ်အဲသူတို့ထမင်းကိုကျွေးသူတို့ထမင်းကိုလည်းမဟုတ်သူတို့ကျွေးရထမင်းကိုစားနေရတဲ့အတွက်ကြောင့်သူတို့တက်ပို့ပြီးကြိုးစားဖြစ်တယ်ပေါ့